ျွန်တော်ငယ်ငယ်တုန်းကအင်တီတခုကိုပြောင်းခဲ့ရတယ်ဒီကျောင်းပိတ်တယ်လေးလေခင်တရက်မှာပေါ့ကျွန်တော်ဖះเจ้าကိုသူနဲ့တူတူလိုက်ဖို့ခေါ်ခဲ့ဒါပေမဲ့လည်းအဲ့ချိန်တုန်းကကလေးရွယ်ရှိတယ်တော့ဖះเจ้าထဲမှာထိုင်နေလဲသူများတွေကတော့ဆူတောင်းနေရကျွန်တော်ကတခြားရီထဲစိတ်ရောက်ပြီးတော့ဖះเจ้าကိုဘလို့မှမလိုက်ရှင်ကျွန်တော်ဖေလည်းကျွန်တော်ကိုခေါ်တယ်ဒါပေမဲ့ကျွန်တော်ကလည်းအမြဲတမ်းညင်းတော့နောက်ဆုံးပိုင်းသူကလက်လျှော့လိုက်ပြီးတော့ကျွန်တော်အိမ်မှာပဲနေခိုင်းဖို့ဆုံးဖြတ်လိုက်တာပေါ့ဒါနဲ့ကျွန်တော်လည်း TV လေးကြည့်ပြီးတော့ပျော်နေတာပေါ့အချိန်အားဖြင့်ညနေပိုင်း2နာရီလောက်ပဲရှိသေးရဲ့ကျွန်တော်လည်းရေးစာရာနဲ့မိဖို့ကြောင့်နေမှာဖြော်ရည်လေးရေးလေးများရှိမလားဆိုပြီးတော့မိဖို့ကြောင့်လည်းသွားလိုက်တယ်ဒါပေမဲ့ရေခဲတဲ့ဆန္ဒမှာထူးဆန်းတဲ့အရာကြီးကဒီအိမ်မတက်ကြီးရက်နေရောင်ကျွန်တော်တွေးမိလိုက်တယ်သူရဲ့ပုံစံကဘယ်လိုမျိုးလဲဆိုရင်အနက်ရောင်ဝတ်စုံကောင်းဝင်အရှိကြီးဝတ်ထားတဲ့မိန်းမတစ်ယောက်ပုံစံမျိုးပဲရေခဲတဲ့ကလည်းကွယ်နေရောနည်းနည်းလေးမောင်းတာနဲ့ကျွန်တော်လည်းတိတ်ကောင်းကောင်းမမြင်ရပါပဲသူရဲ့ပုံစံကကြီးလိုက်တာနဲ့အရန်ကြက်တိမ်ထားစရာကောင်းပြီးအရန်ကြောက်ဖို့ကောင်းတယ်ကျွန်တော်လည်းအရန်လန့်သွားပြီးပြာရာခတ်သွားတော့ရေခဲတဲ့တာတွေကရေကိုယူဖို့တောင်မေ့ပြီးတော့ရေချိုးကန်းထဲကိုပဲဥတီသွားလိုက်တယ်ပြီးတော့တ िश ူးကိုယူပြီးတော့တီဗီစင်ပေါ်ကိုအချောင်းရင်မရှိပဲနဲ့ဒီတိုင်းထိုင်တုံနေလိုက်တယ်ဘာလို့လဲဆိုကျွန်တော်အရန်ကိုကြောက်နေခဲ့လို့ပဲအဲဒီအချိန်မှာကျွန်တော်အရန်ကိုကြောက်နေပြီမဲ့ကျွန်တော်အနောက်ကိုလည်းမလဲချိနိုင်ခဲ့ဘူးဒါပေမဲ့တခုခုကပို့ပြီးတော့ချောက်ဆရာကောင်းတော့ကျွန်တော်တတိထားမိလာတယ်။အနံ့ရဝတ်စုံနဲ့မိမကြီးကကျွန်တော်ရွှေ့လိုက်တိုင်းရွှေ့လိုက်တိုင်းဘယ်နေရာရွှေ့ရွှေ့သူ့ရဲ့ကောင်းကကျွန်တော်နဲ့အတူတူလိုက်ရွှေ့နေရဲ့။တနည်းပြောရရင်ကျွန်တော်ကိုဘယ်နာတသွားခေါင်းကြီးလှဲ့ပြီးတော့လိုက်ကြည့်နေလို့မျိုးပါ။ဒါနဲ့ကျွန်တော်လည်းဒီမှာဆက်မနေတင်တော့ဘူးဆိုပြီးတော့တကားကိုဖွင့်ပြီးတော့အိမ်ရှိကကစားကွင်းစီကိုတကုံပြေးသွားလိုက်တယ်။ကစားကွင်းမှာကျွန်တော်ငုတ်တုတ်လေးထိုင်ပြီးတော့ကျွန်တော်အဖေပြန်မလာမချင်းအနာမှာလန့်ပြီးတော့ကျွန်တော်ထိုင်ဆောင်နေခဲ့အဖေရောက်လာလို့အဆင်ပြေသွားခဲ့ပြီမဲ့အဲ့နေ့ပြီးရဲ့နောက်မှာအဖေကဇပွဲကုန်တစ်ခုပေါ်မှာရေတပကံနဲ့ဖျားစာတွေကိုတညလုံးထိုင်ရွတ်နေခဲ့နောက်ဆုံးမှာတော့ကျွန်တော်လည်းအဲ့မှာမနေတော့ဘဲနဲ့နောက်ထပ်တနေရာကိုပြောင်းနေခဲ့လိုက်တယ်ဒါနဲ့နောက်ထပ်ပြောင်းလာတဲ့အိမ်အစ်မကျွန်တော်နဲ့ကျွန်တော်အဖေတရေပုံမြင်ချောင်းနေပြောပြီးတော့ကျွန်တော်တို့နေခဲ့တဲ့အိမ်ချောင်းကိုစကားဆမိလိုက်တာပေါ့ဒါနဲ့အဖေကလည်းငါဒီအိမ်မှာနေရပါဘောအိမ်မက်ခဏခဏမှတ်တယ်ပေါ့ပြီးရင်မကောင်းတဲ့အိမ်မက်တွေမှတ်တယ်ဘယ်လိုမျိုးကြီးလဲဆိုရင်ဆိုပြီးတော့ကျွန်တော်သူ့ရဲ့အိမ်မက်ချောင်းကိုပြောပါတော့တယ်သူပထမဆုံးစမှတ်တဲ့အိမ်မက်ကမိမကြီးတယောက်ဟာမိဖို့ချောင်းထဲမှာတခုခုကိုလီးနေခဲ့တာပေါ့ဒါနဲ့အဖေကလည်းသူဘာကြီးလီးနေလဲဆိုတာကြည့်ချင်တာနဲ့တွားကြည့်လိုက်တဲ့အချိန်မှာကျွန်တော်ရဲ့စပင်လေးကိုဒါနဲ့အပိုင်းပိုင်းခုန်နေအောင်တွေးလိုက်ရတယ်တဲ့ဒါနဲ့နောက်တည့်ရနောက်ထပ်အိမ်မက်ထပ်မက်ပြန်ရောအဲ့ဒီအိမ်မက်ထဲမှာကျတော့ထုံးစံနိုင်မယ်တခုခုခုန်နေခဲ့သူဘာခုန်နေရလဲဆိုတော့အဖေကတိချင်တာနဲ့တွားကြည့်လိုက်တဲ့အချိန်မှာကျွန်တော်ရဲ့ခန္ဓာကိုယ်ကြီးကိုစစ်နေတုံးမတင်ပြီးရောအပိုင်းပိုင်းခုန်နေအောင်တွေးလိုက်ရပြန်ရောဒါနဲ့နောက်ထပ်အိမ်မက်ထပ်မက်ပြန်ရောနောက်ထပ်အိမ်မက်ထဲမှာကျတော့မိမကြီးကထုံးစံနိုင်မယ်စစ်နေတုံးမတခုခုခုန်နေခဲ့ပြီးရောဘာကိုခုန်နေခဲ့လဲဆိုရင်ကျွန်တော်ရဲ့ရှာကိုဖြတ်ပြီးရောဓာကြီးနဲ့အပိုင်းပိုင်းခုန်နေခဲ့တာပါဒါနဲ့အဖေလည်းနောက်ဆုံးအိမ်မက်မတ်တဲ့အချိန်မှာအဲ့မိမကြီးကဘသူလဲဆိုတာသိချင်တာနဲ့သူ့နားကိုကပ်ပြီးတော့တွားကြည့်လိုက်တဲ့အချိန်မှာအဲ့မိမကြီးရဲ့မျက်လုံးတွေကမြည်ရဲနေပြီးတော့ပါးစပ်ကြီးပြဲပြီးတော့ကျွန်တော်ရဲ့အသားတွေကိုပြုံးပြုံးကြီးခုန်နေခဲ့တာလို့ကျွန်တော်ပြန်ပြောပြခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူပြောနေတဲ့မိမကြီးကကျွန်တော်အရှိအိမ်တုန်းကတွေ့ခဲ့တဲ့မိဖို့ကြောင့်ဘိနာသပင်ကုတ်ဝဲကြီးနဲ့မိမကြီးပဲဆိုတော့ကျွန်တော်ချက်ချင်းသဘောပေါက်သွားခဲ့အဲ့ဒီအိမ်မက်တွေမှတ်ပြီးကြတဲ့အဖေလဲဖရာเจ้าတွေရောဘုန်းကြီးเจ้าတွေရောတွားခဲ့ပြီးတော့တညလုံးဆူတောင်းနေခဲ့ပေမဲ့ဘာမှအတုံးမဝင်ခဲ့ပါဘူးကျွန်တော်တို့လည်းအစင်မပြေတော့တာနဲ့နောက်ထပ်တအိမ်ကိုထပ်ပြောင်းလိုက်ပါတယ်ဒါပေမဲ့ကံကောင်းစွာနဲ့ပဲကျွန်တော်ဖေကအိမ်မက်လည်းထပ်မမတ်တော့သလိုကျွန်တော်လည်းဘယ်တော့တော့အရေးမယ့်ကြီးတွေကိုလုံးဝမတွေ့ရတော့ပါဘူးအဲ့မိမကြီးကဘာလို့ကျွန်တော်တို့တားဖားနေရကိုလိုက်ချောက်နေရလဲသူတခုခုအကူအညီလိုအပ်နေလို့လားဒါမှမဟုတ်ကျွန်တော်တို့ကိုပဲတက်တက်ဒုက္ခပေးနေတာလားဆိုတာကိုကျွန်တော်အခုထိလုံးဝအပြေရှားလို့မရခဲ့ပါဘူး